ထိုင်နေတဲ့ထိုင်နေကမိကဆီရဲ့လောက်ဘယ်သူမှမြင်ရတာမဟုတ်ဘူးအဲ့တော့ကွဲတော့ကွဲတော့ရင်ဘယ်သူဟာခရောင်းရနိုင်တယ်ဘယ်သူဟာတော့တန်းဝင်မယ်ဆိုတာကျွန်တော်ကခံမှန်းလို့ရတယ်ကိုခံမှန်းတဲ့အတိုင်းပဲ99.99ရတော့အမြဲတမ်းပါစနစ်ကတော့မှန်နေတာအကြီးပါပဲဒီနေ့ကဆိုလည်းမစ်ယူနီဗာစ်ပြိုင်တယ်ကျွန်တော်ကြည့်တယ်အာဘာအိန္ဒိယရရမယ်ဘာဟုတ်တဲ့နေ့ရဆိုကျွန်တော်ပြောလို
ားကြီးစတင်တော့မှဖြစ်ပါရယ်ခင်ဗျာတို့ဖြစ်ပါ၍လူကြီးမင်းများမင်္ဂလာနေရာတို့ကြားရောက်ပေးကြပါရယ်မြစ်တိုင်းရက်ခံအပ်ပါရယ်ခင်ဗျာโอเคပါဒီနေ့ပွဲလေးကတော့ကျွန်တော်တို့ BNB Entertainment အနေမှာဖိတ်ခေါ်တဲ့အတွက်ကြောင့်လို့ဒီပွဲလေးကိုကျွန်တော်ကျင်းပဖို့အတွက်ဒါဒီနေ့ကိုရောက်ရှိလာတာဖြစ်ပါတယ်ဒီပွဲကဘာပွဲလဲဆိုလို့ရှိရင်တော့ကျွန်တော်တို့အခုလာမဲ့19/20ပေါ့နော် August လ19/20မှာမြန်မာ Plaza မှာကျင်းပမယ့် Wedding Show ဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့လာပြောတယ်မြန်မာ Plaza မှာ Wedding Show ကျင်းပမယ်လှုပ်ပေးပါကူပေးပါဆိုပြီးလာပြောတဲ့အခါကျတော့ကျွန်တော်နည်းနည်းတော့အဲရင်ခုန်တာပေါ့နော်ကျွန်တော် wedding show တွေဆိုတာဒီဒါဟိုတယ်တွေမှာပဲကျင်းပတယ်ပြီးရခါမှာ limited လောက်ထားတဲ့ပရိသတ်တွေပဲကျွန်တော်ထိတွေ့ခင်ရတာပေါ့နော်အခုလိုမျိုးဒါ public area အများမြန်ကုန်မှာလဲဒါနာမည်အကြီးဆုံးမြန်မာနိုင်ငံမှာမြန်မာ plaza ဆိုပြီးတော့အရန်နာမည်ကြီးနေတာဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာလောက်ရမယ်ဆိုတော့ရင်ခုန်မှုကတော့အမြင့်ဆုံးကိုရောက်ရှိတာပေါ့အဲ့ခါကျတော့အများကြီးစဉ်းစားပြီးတော့မှဒါအဲ့ဒါပြောကျွန်တော်လည်းဒီ public နဲ့ထိတွေ့ခြင်းနဲ့ကျွန်တော်ချစ်တဲ့မိဘပြည်သူတွေကျွန်တော်ချစ်တဲ့မိဘပြည်သူတွေနဲ့ကျွန်တော်အတူတွေ့ခြင်းနဲ့ဒီအတွက်ကြောင့်မလို့ဒီပွဲကိုကျွန်တော်လက်ခံရတာဖြစ်ပါတယ်ခင်ဗျဒီပွဲကြီးမှာဆိုရင်ကျွန်တော် aroma ကဒါ make up တွေ whistle တွေပြီးရခါမှာဆိုလို့ရှိရင်ပန်းစင်စင်အခမ်းအနားတွေနဲ့စပြီးပွဲကြီးတစ်ပွဲလုံးမှာလိုအပ်သမျှအရာအားလုံးကိုကျွန်တော်တို့ကပါဝင်ပြီးတော့ကူညီသွားမှာဖြစ်ပါတယ်ချဲ့တဲ့မိဘပြည်သူတွေလည်းဒါအပြင်မှာပေါ့နော်မြဝါထင်ထွင်းအခုလိုလှပတဲ့ Miss Lee တွေနိုင်ငံကုံဆောင်မဲ့လူတွေနဲ့ကျွန်တော်တို့ပါဝင်ပြီးတော့မှကူညီပြီးတော့မှလှုပ်ဆောင်ရမှာဖြစ်တဲ့အတွက်အားလုံးကိုလှမ်းလာခဲ့ဖို့လည်းကျွန်တော်ဒီနေရာနေထပ်ပြီးတော့ဖိတ်ခေါ်ပါရခင်ဗျာဒါကြောကိုသားကြီးပဲထပ်ပြောလိုက်မယ်ဒီပွဲမှာပါဝင်ရတဲ့ feeling လေးကတော့ညီမလေးကိုသားကိုသားကြီးတော့အရန်ပျော်ပါတယ်ဟုတ်တယ်နော်ဟုတ်တယ်ပုံမှန်ဆိုလို့ရှိရင်ဒီတော့ဒီ hotel မှာပဲ show ပွဲရရှောင်းရဆိုအခုဆိုရှင် public area မှာထပ်ပြီး show ရတဲ့အားလုံးနဲ့ထိတွေ့ခွင့်ရတယ်ဆိုတော့အရန်လည်းပျော်ပါတယ်ကိုကိုလည်းအရန်ကိုယ်ကြီးပါတယ်ဒါလည်းအရန်လည်းစိတ်လုံးချမ်းပြေပါတယ်ထပ်ပြီးတော့ရင်ခေါ်အောင်မှာရှိသေးတယ်အဲ့ဒါဘာလဲဆိုတော့ဒီပွဲကိုကျင်းပမယ်ဆိုတဲ့အခါမှာကျွန်တော်က BNB Entertainment ကိုကျွန်တော်ကတောင်းဆိုထားတာပါကျွန်တော် Miss Grand က Miss Lee တွေနဲ့ကျွန်တော် show ကြောင့် show လျှောက်ပြခြင်းနဲ့ကျွန်တော်ပြင်ပေးခြင်းနဲ့သူတို့နဲ့ကျွန်တော်အလုပ်လုပ်ခြင်းနဲ့ဆိုပြီးတော့ကျွန်တော်ရဲ့တောင်းဆိုမှုပါဘာကြောင့်လဲဆိုတော့ဒါ Miss Grand ကကဘာမှာဆိုလို့ရှိရင်အခုတော်တော်ကိုဒါ level တစ်ခုကိုတက်လာပြီပေါ့နော်ပြီးရင် Miss Grand ရဲ့လှုပ်ဆောင်ချက်တွေသူ့ရဲ့ future ကိုလည်းကျွန်တော်မြင်နေရတယ်ဒီအတွက်ကြောင့်မလို့အဲ့ဒီပေးချမ်းမှာရှိနေတဲ့ညီမလေးတွေကိုလည်းကျွန်တော်ကမြေတောင်မြောက်ပေးခြင်းနဲ့ဒီကနေပြီးတော့တက်လာမဲ့နောင်တက်လာမဲ့မြန်မာပြည်ရဲ့ star တွေမြန်မာပြည်ကိုကိုစားပြုမဲ့ပေါ့နော်ကိုစားပြုအလှမယ်တွေကိုလည်းကျွန်တော်ကချီးမြှောက်ခြင်းနဲ့အတွက်ကြောင့်မလို့ Miss Grand နဲ့အလုပ်လုပ်ဖို့အတွက်ကိုကျွန်တော်ကတောင်းဆိုခဲ့တာပါအဲ့တော့ညီမလေးတို့ပို့ပြီးတော့ရင်ခေါ်ပါပါအဲ့ဒီတော့လည်းကိုသားကြီးကိုကျေးဇူးများရှိတင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာ Miss ဆိုတဲ့လူတယောက်နဲ့ model ဆိုတဲ့တယောက်နဲ့ကကွဲတယ်ပေါ့နော်မြန်မာနိုင်ငံမှာကတော့ Miss ရဲ့ model အထူးတူပဲပြီးရင်အဲ့ Miss တွေ model တွေကိုလည်းအမှုပညာရှင်လို့သတ်မှတ်ကြတယ်ပြီးရင် Sally ကိုလည်းဒါအမှုပညာရှင်လို့သတ်မှတ်ကြတယ်မဟုတ်ပါဘူးသူခန္ဓာနဲ့သူခန္ဓာတစ်ခုစီရှိတာပေါ့နော် Miss ဆိုတာကဘာလဲဆိုရင်နိုင်ငံရဲ့ကိုစားပြုရမယ်နိုင်ငံရဲ့ culture တွေနဲ့ပြီးရဲ့အခါမှာသူတို့မှာ ability ဆိုတဲ့အရာတစ်ခုလည်းရှိပြီသူတို့ချောနေလှနေုံနဲ့ Miss တယောက်မှဖြစ်ဘူးအဲ့တော့တချို့ပွဲတွေမှာဟာဒီ Miss ကကို Miss တော့မလှပဲနဲ့ဘာဖြစ်လို့စုရသွားတယ်လဲဘာဖြစ်လို့ crown ရသွားတာလဲဆိုပြီးတော့ဒါကန့်ကွက်မှုတွေဝေဖန်မှုတွေရှိရတည်းရဲ့နောက်ွယ်မှာ miss တယောက်ဖြစ်လာဖို့အတွက်ဆိုတာဒီသူကစိတ်နှလုံးရောဘယ်လိုပြောရမလဲ physically ရော mentally ရောနှစ်ခုလုံးပေါ့နော်ပြင်ပလက္ခဏာရောကိုယ့်ရဲ့ကိုယ်ရင်းစားအားရောနှစ်မျိုးလုံးရှိမှသာလေ miss တယောက်ကိုဖြစ်ခွင့်ရတာပါဒီအတွက်ကြောင့်မလို့ miss တွေကိုကျွန်တော်ကဘယ်လိုပြောရမလဲဆိုရင် appreciate လုပ်တယ်ဂုဏ်ယူတယ်ဘာကြောင့်လဲဆိုလို့ရှိရင် miss ဆိုတဲ့အရာဒီဟိုလွယ်လွယ်လေးနဲ့ရုပ်ချောင်းရုံနဲ့လည်းဖြစ်မလာဘူးရှိုးရှောက်တဲ့ရုံနဲ့လည်းဖြစ်မလာဘူးသူ့ရဲ့နောက်မှာအားထုတ်မှုတွေအများကြီးလုပ်ရတယ်ပြီးရင်သူတို့မှာ talent တွေရှိရတယ်ပြီးရဲ့အခါမှာနိုင်ငံကိုစားပြုနိုင်ငံရဲ့ပုံရိပ်တစ်ခုသည် miss တယောက်မှာအများကြီးထင်ခတ်နေတယ်ဒီအတွက်ကြောင့်မလို့miss တွေကိုပို့ပြီးတော့လည်းကျွန်တော်ဟိုကျုပ်စုပြောထောင်ပေးခြင်းနဲ့ကူညီပေးခြင်းနဲ့ချစ်လဲချစ်တယ်အရန်လဲအားပေးတယ်နောက်တစ်ခုကတော့ကျွန်တော်အရင်တော့ဆို social media တိတ်မသုံးပြဘူးပေါ့နော်ဘယ်ကနေစသုံးပြလာလဲဆိုတာဒါမှတ်မှတ်ရရပဲဒီ interview ကိုနန်းခင်စရာကြည့်နေမယ်ဆိုရင်တော့ကျွန်တော်ကိုသူပို့ပြီးချက်မှာပေါ့နော်နန်းခင်စရာမစ်တော့ပြိုင်တဲ့အချိန်မှာဟာငါနိုင်ငံကိုစားပြုတယောက်ကိုငါ
အားပေးရမယ်ငါ့ရဲ့ light တစ်ချက်ဒီသူ့အတွက်တစ်ခုရစေရမယ်ဆိုတော့စိတ်နဲ့ကျွန်တော်ကလေအလုံးမအားတဲ့ကြားတဲ့ကဒီ ID ကိုမကျွမ်းတဲ့ကြားတဲ့ကကျွန်တော် Facebook ကိုဖွင့်တယ် like ပေးတယ်ကျွန်တော်ကြည့်တယ်ပေါ့အဲ့အနေစပြီးကျွန်တော်ဒီ Facebook ကိုလည်းပို့ပြီးသုံးဖြစ်သွားတယ် social media ကိုလည်းပို့ပြီးသိလာတာပေါ့နော်အဲ့တော့ပြောရမယ်ဆိုရင်တော့နိုင်ငံဆရာဂျေဆုနဲ့ကျွန်တော်ပို့ပြီးတော့မှဒီ Facebook တွေကိုပို့သိလာတယ်အဲ့ဒီထပ်ပြောရမယ်ဆိုရင်တော့နိုင်ငံကိုစားပြု miss တွေအတွက်ကျွန်တော်အားပေးခြင်းနဲ့စိတ်တွေထပ်တန်ပြီးတော့မှကျွန်တော်ဒီလိုမျိုးဖြစ်လာတာဆိုတာကိုလည်းအခုပြောပြပါရစေအဲ့တော့ဘာပဲပြောmiss တွေအတွက်ခုံကြီးပါတယ်ခင်ဗျာမိတ်ကဆရာတွေကဒီ miss နဲ့အရန်အနီးကပ်နေရတယ် close ဖြစ်တယ်ပြီးရင်အဲ့ miss တယောက်ရဲ့စိတ်နေသဘောတာသူ့ရဲ့ ability ဘယ်လောက်ရှိလဲဆိုတာကိုကျွန်တော်တို့ကကက်ကလေးနဲ့ဘာလို့ ਆ လဲဆိုရင်မြင်ရတယ်တွေ့ရတယ်အဲ့မှလည်းကျွန်တော်အမှတ်တွေအများကြီးပေးသွားလို့ရတယ်ပြီးရင်သူ့ရဲ့ပင်ကိုရုပ်ရည်ဘယ်လောက်ထိလှတယ်လဲမိတ်ကပ်တွေအရန်ပြင်ထားပြီးမှလှနေတာကလည်းဒါအလှစစ်တော့မဟုတ်ဘူးလေဒါပေမဲ့အဲ့ဒီဟာကောင်မလိုအပ်ဘူးလားလိုအပ်တာပဲမိတ်ကပ်ဆိုတဲ့အရာလေအဲ့ဒါပေမဲ့အဲ့နှစ်ခုကြားမှာသွားနေဖို့ဆိုတာဒီလေမိတ်ကပ်ဆရာတွေကပဲမြင်ရတာတကယ်ရှေ့မှာထိုင်နေတဲ့ဒိုင်တွေကမိတ်ကပ်ဆရာတွေလောက်ဘယ်သူမှမြင်ရတာမဟုတ်ဘူးအဲ့တော့ပွဲတစ်ပွဲသွားရင်ဘယ်သူဟာ crown ရနိုင်တယ်ဘယ်သူဟာ top ten ဝင်မယ်ဆိုတာကျွန်တော်ကခံမှန်းလို့ရတယ်ကိုခံမှန်းတဲ့အတိုင်းပဲ 99.99 ကတော့အများတန်း percentage ကတော့မှန်နေတာကြီးပါပဲမနစ်ကဆိုလဲ Miss Universe ပြိုင်တယ်ကျွန်တော်ကြည့်တယ်အိန္ဒိယရပဲပေါ့ဟိုတနေ့ကဆိုကျွန်တော်ပြောလိုက်တယ်တကယ်အိန္ဒိယပဲရသွားတာမနေ့ကဆိုလည်းအဲ့လိုပဲ USA ရရမှာလို့ကျွန်တော်တထစ်ချပြောနိုင်တယ်အဲ USA ရရသွားတယ်ပေါ့နော်အဲ့တော့ကျွန်တော်မိတ်ကပ်ဆရာတွေကပို့ပြီးတော့မှပို့ပြီးတော့သိတယ်လို့ပြောရပါလားဘယ်လိုပြောပါလဲအဲနီးစပ်တယ်ပေါ့နော်အဲ့တော့ကိုကနေပြီးတော့မှကျွန်တော်ဒီဇိုင်နာလည်းလုပ်တယ်ပေါ့နော်ဒီဇိုင်နာလုပ်တဲ့အတွက်လည်းကိုဒီဇိုင်နာလုပ်ပေးလိုက်တဲ့ဒီ National Caution ကိုဝစ်ဆင်သွားတဲ့တချို့ miss တွေလည်းဒါနိုင်ငံကိုစားပြုတွေဖြစ်သွားတယ်လည်းကြုံခဲ့ပူပါတယ်အဲ့အတွက်လည်းအရန်ကိုပီတိဖြစ်ရပါတယ်ခင်ဗျာပြီးရင်နောက်ထပ်ပေါ့နော်နိုင်ငံတကာမှာတခြားတိုက်တယ်တွေလည်းသွားပြိုင်မဲ့ miss တွေဟာကိုတာကြီးရေကူညီပါဆိုလို့ရှိရင်ကျွန်တော်အဝတ်အစားနောက်ဆုံးပေါ့နော်အပေါ်ကခေါင်းဆောင်ကြီးရအစားလက်ဝက်လက်စားအစားစားရပြည့်ပြည့်စုံစုံကျွန်တော်လေကျွန်တော်သမီးလေးတယောက်ကျွန်တော်ရဲ့ညီမလေးတယောက်မင်္ဂလာ sorry miss သွားပြိုင်တယ်လို့ပဲကျွန်တော်တစ်တာကြီးနဲ့ကိုကျွန်တော်ပြင်ဆင်ပြီးတော့ကိုအခုရေတွက်တဲ့ကိုစိတ်ရင်းနဲ့ကိုကျွန်တော်အပ်ပြီးတော့မှသိချောင်းကိုကျွန်တော်ပြင်ဆင်ပေးတာပါခင်ဗျာ။ဒါကြောင့်လဲဆိုတော့တို့တွေကိုကျွန်တော်အားပေးခြင်းလို့ပါခင်ဗျာ။ဟုတ်ကဲ့ပါ။အဲ့ဒီတမတမတ်ကြမှုတွေပေါ့နော်ဒီအရာတွေကတော့ကျွန်တော်လည်းဒီ Miss Grand ထဲမှာထဲထဲဝင်ဝင်ပြီးလုပ်နေတာဖြစ်မဟုတ်တဲ့အတွက်ပေါ့နော်။ကျွန်တော်ဘာမှတော့ဒါမပြောတတ်ဘူး။ဒါတော့ကျွန်တော်ရဲ့ Beyond My Knowledge ပေါ့နော်။ကျွန်တော်ရဲ့ Out of ပါ society ကိုရောက်သွားပြီလေကျွန်တော်သိတာတော့ဒီ Miss Grand ကသွားနေတဲ့ပုံစံကိုကျွန်တော်ကြိုက်တာဘယ်လိုပုံစံလဲဆိုရင်ဒါပြီးခဲ့တဲ့နှစ်ကဆိုရင်သူ changes လုပ်သွားတယ်Mr. Nawat လာဟလာအဲသူက changes လုပ်သွားတယ်ဘယ်လိုလုပ်သွားလဲဆိုတော့ top 10ရွေးတယ် top 10ဆက်ရောက်ထဲမှာကျွန်တော်ရဲ့မြန်မာ Miss မီမီအီအောင်ထွန်းပါစေချင်တာအရင်ပဲအရင်ပါစေတာသူကဗီဒီယိုတွေကနေမီမီအီအောင်ထွန်းဆိုကိုကပါခေါင်းနဲ့လိုက်ညိနေတာအပြင်ကနေလေအဲ့လိုမျိုးကိုအားပေးခဲ့တာဒါပေမဲ့သူမပါခဲ့ဘူးဒါပေမဲ့လည်းအော်မပါခဲ့ဘူးပေါ့ဒီလိုပဲပြောမှာပေါ့နော်ခုနပြောသလိုပဲ miss တယောက်ဖြစ်ဖို့ဆိုတာအများကြီးသက်ဆိုင်တာ哦သူထက်တော်တဲ့သူတွေရှိနေလို့သာသူခြံခဲ့တာပေါ့ပြီးအဲ့မှာ10ယောက်ရွေးသွားတယ်ရွေးသွားတဲ့10ယောက်ကိုကျွန်တော်တို့ကတစ်နှစ်ပတ်လုံးအဲ့ဒီ10ယောက်လုံးဒီ public နဲ့လည်းအဆက်အသွယ်မပြတ်သလိုပွဲတွေလည်းမပြတ်ဘူးတစ်နှစ်ပတ်လုံးဒီသူရဲ့လှုပ်ရှားမှုတွေကိုအများတန်းမြင်နေရတယ်အဲ့တော့ဘာလဲဆိုတော့ miss grand တယောက်ဖြစ်သွားမယ် top 10နဲ့ဝင်သွားတယ်ဆိုရင်တောင်မှဒီလူတယောက်ရဲ့သူ့ရဲ့ future ကလှပနေပြီဆိုတာကိုမြင်တွေ့ရပါဘာတချို့ miss တွေကမဟုတ်ဘူးဒီနေ့ crown ဆောင်သွားရင်မနေ့ပြန်ဆိုသူပြီးသွားပြီနောက်တစ်နှစ်သူများကို crown လွှဲမဲ့အချိန်ကြမှာစင်မော်ပြန်တက်လာရတယ်အဲဒါဆိုရင်တော့ miss ဖြစ်ရတဲ့ဘဝကမတန်ဘူးလို့ကျွန်တော်ယူဆတာပေါ့ကျွန်တော်စီးပွားရေးသမားဆိုတော့ကျွန်တော်စီးပွားရေးလိုပဲတွေးတယ် miss ဖြစ်ပြီးတော့ဒီ crown ကိုဆောင်းလာပြီးဒီတာဝန်ယူပြီးတော့မှတော့365ရက်လုံးကျွန်တော်အလုပ်လုပ်ချင်တယ်အလုပ်ပေးချင်တယ်အဲ့ဒီပုံစံမျိုးကို miss grand ကသွားနေတဲ့အတွက်ကျွန်တော်ကသဘောကျတာပါခင်ဗျာโอเคပါကျွန်တော်တို့ဒီဘက်ကပေါ့เนาะနေသမီးတမျလှပနေတယ်မြာ Miss Grand City ဝင်တာတွေနဲ့ကိုတာကြီးတို့ဒီအခုလာမဲ့ Orchestra 1420မှာအများပြည်သူမြည်သူမဆွလွတ်လပ်စွာလာပြီးတော့ကြည့်ရှုလို့ရတယ်အခမဲ့ကြည့်ရှုလို့ရတယ်မြန်မာ Plaza ကြီးရဲ့ဒီဘယ်လိုပြောမလဲ Promotion Area ကြီးမှာကျွန်တော်တို့ခန်းခန်းနားနားနဲ့လှလှပပကျွန်တော်ချင်းပါမှာဖြစ်ပါတယ်အဲ့တော့ချစ်ရတဲ့မိဘပြည်သူများအားလုံးဒီ interview လေးကိုတွေ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ပွဲလေးကိုလာရောက်ပြီးချီးမြှင့်ပေးပါလာရောက်ဝင်ရံပေးပါကျွန်တော်တို့ကိုလာပြီးတော့မှအားပေးပါအောင်လို့ကျွန်တော်ဒီနေရာနေဖိတ်ခေါ်အပ်ပါတယ်ခင်ဗျာချစ်ရတဲ့မိဘပြည်သူတွေအားလုံးအသက်ရှူတိုင်းကျန်းမာပါစေချမ်းသာပါစေအသက်ရှူတိုင်းပတ်စံနေဝင်ပါစေလို့ဆုတောင်းပေးပါတယ်